ဒီမှာကိုကိုအတွက်ဖေးချိုစိန်လေးရေချီမူစာလေးဩဟာမင်းမရမ်းတော်တာပဲအာချိုစိန်လေးကကောင်းလိုက်တာမင်းမရေစုံဆိုင်နဲ့စားကြရအောင်နော်ဩကျွတ်ကျွတ်အောင်နေရပဲမင်းမရေအဲ့ဒါကြောင့်မင်းမအရန်ချစ်နေရတာလက်ရချင်းနေရတော့ကွာတယ်နေလို့မိမသားတွေဆိုတာကိုချစ်တယ်ကိုလင်ယောက်ျားကိုကြောင့်စိတ်ပင်များဆင်းရဲမှမလို့ချင်လို့အရာရာကိုမျိုးသိကြတယ်အရာရာကိုပေးဆက်နိုင်ကြတယ်ဆိုပေမဲ့လေမိရိုးရဲ့ဘဝနဲ့တမီးရဲ့ဘဝအရန်ကွာခြားလွန်နေတော့မိတမီလေးအခုလိုပင်သားစင်ရနေတာအမြင်ရတော့လေ